မို့ပြမိမိအကြောင်းပြောရမယ်ဆိုရင်တော့မို့ကကံကောင်းတဲ့သူတရားလို့ပြောလို့ရတာပေါ့နော်။ဘာလို့လဲဆိုတော့ဒီနေ့ဒီချိန်ထိမိဘနာမှာအတူတူနေခွင့်ရတယ်။ပြီးတော့မိဘကိုပြုစုဆောင်ရှောက်ခွင့်ရတဲ့တမိကြောင့်ဖြစ်တဲ့အတွက်ကြောင့်ကံကောင်းတဲ့သူတရားလို့ကိုမှတ်ယူထားတယ်ပေါ့နော်။ဘာလို့လဲဆိုတော့ဒီနေ့ဒီချိန်ထိအဖေအကြောင်းရင်ပြောမယ်နော်။ဖေကဖေနဲ့ပတ်သက်လို့ရှင်ဒီနေ့ဒီချိန်ထိမောကစီးုံစီးကံတစ်ခါမှမပြဘူး။ပြီးတော့ဖေကကျမ်းမာရေးလိုက်စားတဲ့သူတယောက်လည်းဖြစ်တယ်။ဆိုတော့ဖေနဲ့ပတ်သက်ပြီးတော့မောကဘာမှပြောစရာထွေထူးမရှိဘူးဆိုတော့မေနဲ့ပတ်သက်လို့ရှင်တော့ပြောစရာတွေတော့ရှိရပါတော့။အဲ့ဒါလည်းမိုးချရတဲ့ရှင်တို့လေးသိပြီးသားဖြစ်မှာပါ။မိုးမမေကတော့ကျမ်းမာရေးအရန်အားနေတယ်။ပြီးတော့ကျမ်းမာရေးချူချာတဲ့သူတယောက်ဖြစ်တဲ့ကြောင့်မမေမှာစီးကြိုတွေ့တော့နှလုံးကြောက်ကက်ပေါ့နော်။ဆိုတော့ကြောက်ကက်ဆိုတာမမေကခုဆိုလို့ရှင်ကြောက်ကက်ဆေးရတဲ့ကြောက်ကက်ဝေဒနာရှင်တယောက်ပေါ့။6နှစ်လည်းရှိပြီ။6နှစ်တာကာလတည်းကိုလည်းရောက်လာပြီဆိုတော့ကိုကအမေကိုပြုစုခြင်းနဲ့ဆောက်ရှောက်ခြင်းနဲ့အတွက်ကြောင့်မိုးကကျန်းမာရေးနဲ့ပတ်သက်တဲ့ပုဂ္ဂိုလ်တရားရမယ့်စာအုပ်ကလေးတွေကိုပို့ပြီးဖတ်ဖြစ်တာပေါ့နော်။အမေကိုပြုစုခွင့်ရလို့ကြည်လဲကြည်နူတယ်၊ဝမ်းလဲဝမ်းတာတယ်၊ဝမ်းလဲဝမ်းနေတယ်။ဝမ်းတာရဲဆိုတာဘာလဲဆိုတော့တမိတယောက်အနေနဲ့အမေအနာမှာဒီနေ့ဒီချိန်ထိပေါ့နော်အမေကိုလိုလေသေးမရှိအောင်ပြုစုဆောက်ရှောက်ခွင့်ရတဲ့အတွက်ကြောင့်မိုးကဝမ်းတာကျင်းနူခွင့်ရတယ်။ဝမ်းလဲတယ်ဆိုတော့အမေခံစားနေရတဲ့ဝေဒနာတွေကိုတမိတယောက်အနေနဲ့ကြည်ပြီးတော့စိတ်ကောင်းဖြစ်တာပေါ့နော်။တို့ပဲမယ်လဲအော်ခိုင်ကြလို့ရှင်အော်ငါတို့လည်းတစ်ချိန်ကြလို့ရှင်ဒီလိုပြန်ခံစားရမှာပါလားလူရဲလို့ဖြစ်လာလို့ရှင်အိုမဲနာမဲတင်မဲဆိုတဲ့အကြောင်းအရာတွေနှလုံးသွင်းပြီးတော့တရားသဘောပေါ့နော်တရားသဘောပဲရှုမှတ်ရတာပေါ့တစ်ခါကြရအဲ့လိုမှမရှုမှတ်ရင်လည်းအရင်ကိုကအရင်ခံစားရတယ်အဲ့လိုဆိုခိုင်ကြရင်အမေကိုအတင်းနဲ့ထိုးနေပြီးတစ်ခါကြရအမေဖြစ်ပြနေတဲ့ဟာကိုကြည့်ပြီးတော့တမိကြောင့်နေနဲ့ဟိုစိတ်လည်းမကောင်းငိုလည်းငိုချင်းမိရယ်ဆိုတော့တစ်ခါကြရကိုစိတ်ကိုဘာနဲ့ဟိုရှုမှတ်လဲဆိုတရားသဘောနဲ့ရှုမှတ်တာပေါ့အမေကတော့အမြဲဟိုတရားသဘောလေးနဲ့ရှုမှတ်ဖို့လည်းအမြဲတမ်းမို့တင်ပြရည်လေးဆိုတော့အဲ့လိုပဲနှလုံးသွင်းရတာပေါ့လေဆိုတော့အမေနဲ့ပတ်သက်ရင်တော့အမေနဲ့ပတ်သက်လို့ရှင်တော့ပြောစရာအများကြီးရှိရပါလိမ့်ဘာလို့လဲဆိုတော့အားလုံးလည်းသိပြီးသားဖြစ်မှာပါဟိုအမှုပညာလှုပ်တယ်ဟိုရော့သွားတယ်ဆိုတာဘာကြောင့်လဲဆိုတချို့ပြိဿတ်တွေကကြတော့ဟိုအားလုံးအများဖြစ်ကြတယ်ကွာဟာမလှုပ်တော့အောင်တချို့ဆိုစိတ်ဆိုးကြတာရှိရယ်မိုးရဲ့ fan လေးတွေမိုးတိခဲ့ရတာပေါ့နော်ဆိုတာဒါပေမဲ့အဲ့ဒီတော့ကကြတော့မိုးကမိုးဖားရင်ဖြစ်နေတယ်ဘလို့တွေအမေကိုပြုစုစောင့်ရှောက်ခင်ရလဲဆိုတော့မိုးကဖော်ပြလေးမရှိဘူးဖော်လဲမဖော်ပြခဲ့တော့မတိခဲ့ဘူးပေါ့နော်ဆိုတော့အမေကအရန်ချူချာဒီပြီးခဲ့တဲ့နှစ်